ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်အက္ခမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးမောဂုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်ဟောကြားဆုံးမတော်မူအပ်သောကံတရားသည်အရေးကဲ့သို့လိုက်မလိုက်အမှတ်၁တရားတော်သုတ်ကံဝါသထောက်တော်ဗရံဆိုတဲ့ကောင်းနဲ့လောငါသွားပြီးဆင်းရဲကပိုင်းဟာမလောက်ပါနဲ့ဆိုလို့မရဘူးဆိုလိုလေသုတ်တံနေရင်မှာမျိုးမျိုးကုန်မှာပေါ့နော်ဒါကြောင့်ဇာမေဝါဘာလို့ဒီလိုဟောတာလို့ရှိရင်ဆိုတာနောက်ကမဲလိုက်နေတယ်ဆိုတော့သတ္တရာဒုတိဝန်နေတယ်ဒီလိုရောက်မှန်ပါပါမရောက်ဘူးလားရောက်ပါပါဒါကြောင့်ကျန်တာပါတဲ့ဒီဥစ္စာဒီလိုဒီလိုဥစ္စာမရင်းလို့ခင်ဗျားလည်းမဆိုဘူးယူလို့လည်းဆိုလို့မဖြစ်ဘူးဘုရားမှာစကားသမဏခက်နော်မှန်ပါမယူပါနဲ့ဆိုတာပါတော့ဒီလိုတွေလည်းရှိယူလို့ဆိုတာငါလည်းပါလို့ရတယ်ကရှိနေတော့ဘုရားကလည်းဉာဏ်တိုက်ထားတဲ့ဒုက္ခမျိုးလားလို့ဆိုတော့ဒုက္ခမျိုးကိုလည်းဒီလိုလည်းမရောက်ပါဘူးနော်ကိုယ်ကယူတော့လို့ဆိုရတဲ့ဖြစ်ဖြစ်ဆိုပြီးယန္တရားကိုဟောတာတော့ရှိပါတယ်ဟောတော့ကဘုန်းကြီးဝါရဏတွေသံဃာ့ကိုအားကိုးကြတယ်လို့ဆိုတာလည်းယူတိုင်းပါပဲဘုရားကလည်းမှန်တာသံဃာ့ကိုအားကိုးကြလို့လည်းဆိုတာလည်းဝါရဏတွေဒါကလည်းမဟုတ်ပါဘူးသံတဲ့ရတဲ့ကံကိုဆိုတာမျိုးကိုမြင်မှာတော့နှုတ်ကိုတက်နေတယ်ဆိုတာဖြင့်ဘာမှမြင်ရမရှိရမှန်းနေတယ်လို့ပေါင်းဆိုရတယ်ဟုတ်ပါဘူးအဲ့တော့ဆန္ဒပြောရတယ်ကနာရပါဠိကမှာသာဝရအမှုပါရင်းစက်ကံကဝဟာတက္ကရာဆိုတဲ့တိုင်းလောက်နေတယ်လို့ဆိုတော့ဥပဒနာမှန်းနေကြလိုက်တဲ့အခါကျတော့ဩကံအပြည့်ပြီးနောက်ကလောက်နေတာကိုဆိုတော့သတ္တရာဒုတိပဲတခါတော့ပြောရတော့ဘောကြတယ်။ဒါနောက်ဘောလောက်နေတယ်ဆိုတော့ပြည့်စုံမှုမဖောက်ပြန်ဘူးခိုင်ရဲမြဲတယ်ဆိုတော့သတ္တရာဝိသုကမရောက်ဘူး။ရောက်ပါဘူး။ဒီတော့ဘောလောက်ရှိနေလို့ရှိနေတယ်ဒကာဓမ္မတွေကမှတ်လိုက်။အကျဉ်းပုဂ္ဂိုလ်နာဒုက္ခရှိသောပုဂ္ဂိုလ်ငါဒီကားတော့ပြန်အနုလောမဉာဏ်ကိုရလို့နေတော့ငါမဟောပါဘူး။ဘောကြ။ရောက်ပါဘူး။မဉာဏ်ရလို့နေတော့ဟောပါဘူး။ဘဝကံဖြစ်လို့နေလို့ဟောပါဘူး။ဟုတ်ပါဘူးတော်တော့မှဒီဒုက္ခရှိနေလို့ရှိရင်ငါဘူးငုတ်တော့ပါလို့တော့ကဒုက္ခရှိနေတဲ့ပုဂ္ဂိုလ်များသစ္စာဉာဏ်ဥပ္ပါဒ်ဉာဏ်တန်ရလို့နေတယ်ငါမဟုတ်ပါဘူးဆိုတော့ဒါနောက်တော့လည်းဘယ်လိုဆိုရခါကြတော့ဘယ်လိုတော့ဒီဆုံးတော့မကလည်းနေတယ်ဒီလိုရောက်ရောက်လို့တော့အာရမဝါဓမ္မကိုသိဆက်ကြတာကကံကောင်းတော့မဟုတ်ပါဘူးတောင်ပြောပြီးပြောလိုက်သေးဒီလိုပြောလို့ကြားရမယ်ကဒီကံကြားလို့ဆိုလို့ရှိရင်တောက်ကြရလို့ယူကိုယူတော့လို့ဆိုလို့ရှိရင်ကိုပေါ်လွဲကကံနောက်ကလာနေတယ်ဆိုတော့တခါကြည့်ကြားလို့ရှိရင်ဒီကံနောက်ကလာနေတယ်ဆိုတော့မပြတ်ဘူးမချုပ်ဘူးမဖောင်းပြန်နေချက်ဒီကသတ္တရဆိုတော့အလိုလိုစွတ်စွတ်မှရောက်နေတာဟုတ်ပါဘူးအဲ့ဒါကတော့ကံနဲ့ယူလိုက်မယ်လို့ဆိုလို့ရှိရင်ကံဒုက္ခတရားတော့အဲကံဒုက္ခကဆုခဲ့တယ်ပဲသာပါတော့တရားဓမ္မကဒီလောက်တော့လူတိုင်းကြည့်ပါနော်သဘုလောက်နေတော့မဆိုတော့ဘူးဟုတ်ပါဘူးအဲတော့ကံမှာတော့ဒီလိုပဲပြောတာဟုတ်တယ်တော့ကံမှာကံကတော့ကြည့်ပြေကံပရမဇောနဲ့ကြည့်တယ်ပရမဇောကဆုတာကိုအလောဇောနဲ့ကြည့်ဘယ်လောဇောကြည့်ရင်ဘာကမဇောနဲ့ကြည့်ကြတာပေါ့ဘာကမဇောကြည့်ထုတ်တာပဲဝတ်ခံတင်ရဒီတိုင်းတော့ကြတာလေဆိုတော့သူ့ထုတ်တာမှာတော့သူ့တတ်ဘူးကငါတို့ကြည့်ဆိုတော့ပါလေပုံမှန်တော့ငန်းနေတယ်လူကငါငါကြီးနဲ့သုံးနေတယ်ဆောက်ရတဲ့အခါကျတော့တတ်ဘူးကလည်းကျူးကျူးနေတယ်ဆိုတော့မကျန်ဘူးပြန်ပါဘူးသဘောမှန်တယ်ကံကမလို့တတ်ဘူးလိုက်ပို့ရပါပါဘူးကျွမ်းပါပြောပါဘုရားမင်းကကံကိုတတ်ဘူးလိုက်လို့မဆိုတော့ဘူးလားပါပါဘူးအဲ့တော့ဘုရားကသက္ကရာရမတွေကအားလုံးကြံတဲ့အခါကျတော့တတုပြုသွားတဲ့ကံကိုယူပါတော့
ဒီလိုလေဒီကအားလို့ရမှာပဲဒီလိုဝမူလိုက်ဒီအားလို့လိုက်ကြပါအဘိုးလေးညာတော့လေငါ့ကုံကငါ့ဥစ္စာဖြစ်ဖြစ်တော့အောင်တော့မတော့ဘူးငါ့ကုံကငါ့ဥစ္စာလို့အယူလောက်ရဲ့လို့လည်းမရောက်ဘူးဒီကြောက်ရမယ်လို့ဆိုနေသားကနေသားမလို့ငါ့လိုတော့အတ္တလို့ဆိုရတယ်ဇာတိတော်အကြောင်းတော့ပါအကုံဟောတာကငါ့ကုံကငါ့ဥစ္စာမရှိပါဘူးလို့ပြောရတာတော့ဒါမှငါရောဒါမှငါ့ကုံရှိတော့လို့ယူထားကြတော့လေအဲ့တော့ကအဲ့တော့ဆိုတော့သတ္တရဒုတိယကျေးဝန်သွားရတယ်လို့ဆိုရခြင်းဘုရားဝင်ပြီးနားဆောင်ကြဗျာဓမ္မတွေရုပ်ချာချက်လုံးပဲဆိုတဲ့ဒုတိယကတော့မောင်မင်းရှင်းနေတာဘုရားမင်းတို့ဆိုတော့ရှင်းလောက်လို့ဆိုတော့ဒီဘုရားကဟောတာနော်လောက်လို့ဆိုတော့ဒီဘုရားကဟောတာဗျာအဲ့ဒါကံကံနဲ့ကံကံအဖားလို့နည်းနည်းပတ်ကြဆိုတော့ကံတော့တာဉာဏ်ဉာဏ်ပါလို့သိသိဆက်ရပေါ်ရတာမဟုတ်ဘူးလားဟုတ်ပါဘူးအဲဒီကမသိကဘာပါวะနောက်ကငါမို့ရည်တော့ဆိုတော့ဒါင်ကမ္မန္တပုရုကုသတိဆိုတော့ကောင်းဆိုတော့ကံကလောက်နေတဲ့ဒုက္ခလည်းကိုယ်စမှရှင်းလို့ရောင်းလို့ဟမ်ဟုတ်ပါဘူးဟုတ်ပါဘူးဥပဒရာဉာဏ်ဉာဏ်နဲ့ကုလောက်နေဆိုတော့ရှင်းတယ်ကံကံကုကုလောက်နေကြရဘုရားကြည့်ကြရှင်းပါဘူးဒီဘာနာမြန်မာစံသားတဲ့ခါကသာနာနတ်ပြုရှင်လို့ယူနေလို့ရှိရင်လေဓမ္မမာဂုတ်္တရာရိသောက္ခရာရိကဥရှိမလားဥရှိပါဘူးဟောဓမ္မမာဂုတ်္တရာရိသောက္ခရာရိကဥရှိလာပြန်တော့ဝိပဿနာလုပ်တဲ့ပုဂ္ဂိုလ်မှာကံဝေလို့နေဆိုတော့ဒီကလေးရှင်းသွားရှင်းလို့မရှင်းလို့ရပါဘူးဒီလိုဒီပါလာဒီပါလို့ရှင်းတယ်ရှင်းပါဘူးရောလောင်းတဲ့ဒုက္ခကရုပ်ကြရတယ်မှတ်ရတာကနော်ကောင်းကောင်းသာရဏဟောဒီငါသူ့ကိုကျွန့်ပြောရမယ်ဘုရားမင်းကလောက်နေတယ်ဘုရားမင်းကလောက်တယ်ယူလိုက်ရင်ဒုက္ခဆက်ကဒုတိယဖြစ်တယ်ဘုရားဘုရားမင်းကိုကျွတ်လိုက်တော့ဘုရားမင်းကိုကျွတ်လိုက်တယ်လောက်နေရတော့မလိုတော့နော်လောက်နေတော့ယူလိုက်တော့ကျန်မောင်းနိုင်ဗာဒိတိဖြစ်တော့ကျွတ်တယ်ဘုရားမင်းကိုယူရင်လောက်နေတော့ယူတာအခုငါနဲ့ယူလို့ရှိရင်မလောက်ဘူးလို့ယူရတယ်လောက်တော့လည်းယူလို့ရှိရင်တတ်တာဖြစ်တယ်နော်ဖြစ်တယ်ဗျာဟုတ်ပါဘူးအဲ့ဒါကိုခါကြည့်တဲ့ခါကျတော့မော်ဆရာကမှားကောင်းလို့ရှင်းရင်းလို့ကြတာမတိုးလို့ရှိတာရုပ်ချာဆက်ကြည့်ပါလားဆိုတော့ဘုရားနဲ့ဆက်ကဒီဝိသုကပေါ်လာတယ်ဘုရားမှာဘုရားနဲ့ဆက်ကပေါ်လာတာဒါကဘုန်းကြီးကအာဇာသုံးမျိုးလို့ဘုန်းကြီးသုံးနေတာပဲလို့ဒီလိုပြောတာကဓမ္မကအရင်ရှိနေနော်ဆောင်ဒီကိုမလို့ဆိုတော့လေမှတ်ပါမှန်ပါဘူးဆောင်ဒီကိုမမလို့ဒီလူတန်းတို့ကြမ်းလို့ခေါ်တဲ့ဓမ္မကိုတန်ကောင်းကျိုးယုံကြည်ပါလို့မျိုးရှိဆိုတော့ဓမ္မတော့တော့ငါကတော့ဘုရားကခေါ်ထားတာပဲဆိုတော့လည်းခင်ဗျားတို့လည်းသိကြအောင်သိပါလားမှန်ပါဘူးသိကြပါလားသိပါဘူးဘုရားကဘုံဒီလိုပြောရင်ဓမ္မတော့တော့ညာမှာမြတ်သေးရဲ့မမြတ်တော့ဘူးလို့ပြောပြန်လို့လားဩဒါကိုကြည့်တော့ဩဘုရားရောဆိုရင်ဇာမတော်တော်များကိုခံနိုင်နေလို့ယူလိုက်ကြလို့ရှိရင်လည်းမဟုတ်တာပေါ့ခံနိုင်နေလို့ယူလိုက်တယ်မဟုတ်တာဒုတိယဆရာကတားရဆိုတဲ့လေးပဲရှင်းလင်းသွားတော့နော်ဘုရားမှာဇာမတော်တော်များကိုခံနိုင်နေလို့ဒီလိုကိုလိုက်ကြလို့ယူလိုက်လို့ရှိရင်လည်းမဟုတ်တာပေါ့ဆိုတဲ့လေးပဲလည်းတော့ကြောက်မယုံဘူးကတော့သောတာပန်မေရဆိုအတော်ရစေတဲ့ကာမတက္ကတာအကုန်ဖြတ်ခါမှန်ပါဘူးဘုရားဘုရားမက္ကရကံဖြတ်ရတယ်နော်မက္ကရပါရောဘာမပြောလို့ရှိရင်လည်းဒကာရမကိုမက္ကမိက္ခံကျုံးပြင်းနေတော့ကံမေရကံဒီကလာကျုံးပြင်းနေတယ်ဆိုရင်ပုဂ္ဂိုလ်ဘက်ကလည်းဖြစ်ပြီးဒုက္ခဒုက္ခကိုတော်တော်လေးပေါ်နေပါလေမှန်ပါဘုရားဘယ်လိုလဲဘုရားဘုရားကနားနဲ့စမ်းသပ်လို့ရှိတယ်ပါဩကံမှုလို့ဆိုရင်ဆုံးရတာဆိုတဲ့လေးကအပြင်ပေါ်လာ။ဥပဒနာမှာမှာပြောကြတော့ဥပဒနာဆိုတာလည်းဒီကရကံဆိုတာလည်းကာဏကံရောကံဆိုတဲ့ဓမ္မကံဆိုတာလောကီဆိုတော့ဓမ္မကံဆိုတာဆိုပုံမှာဥပ္ပဒါကဓမ္မဘူဝမနာဘူဝတိဆိုတော့ဒီဥပဒနာရှိရမယ်ဆိုတဲ့လေးကပါလာ။မပါလာဘူး။ဒီကနေ့ရှိရမယ်ဆိုဒုက္ခဒုက္ခပြုတ်ပြုတ်ရှိရမယ်ဆိုတော့ဒါလို့ရောကိုယ်ကတော့ပေါ်လာတယ်။မဟုတ်ဘူးလားအဲ့ဒါကိုဉာဏ်နဲ့လိုက်ကြည့်ကြမှာဇ
ီနေ့ဒီဝါမှာဒီဝါမှာလေကံနဲ့ဘုရားမင်းကြီးရဲ့ကံအကုန်ကြီးရဲ့အဘိဓမ္မာမင်းကြီးရောမှာသာမန်ဒိဋ္ဌိဖြစ်တယ်သာမန်သဘောပါဘုရားမင်းကြီးရောကံကံနဲ့အကုန်ရပါတယ်အဘိဓမ္မာမင်းကြီးကိုကံအကုန်လောက်မှာဖြစ်တယ်မှန်ပါဘုရားဟုတ်ဘုရားရှင်ဖြစ်ပြီးဒီကောင်ကဘွားတော့တယ်ဆိုတာသဘောပြတ်ဟုတ်ဒါကကျောင်းလာပြီးတော့ကြွလာတာပုံမှန်တော့ကသိသိချာချာလာတယ်ဥပရိပန္နကပါဠိတော်မဟာပုံမှန်တော့သိသိချာချာဟောချပါတယ်ဘုရားရှင်ဘုရမကြီးနော်ဘဝတာသာဟုကရတုနာရမတော့ကျင်းကြပါလေသူတုတ်ကျင်လို့ကိုဘုရားရှင်ဘုရမကြီးသာဝတိဘုရားကရံတော်ဝန်ကြီးကလာတဲ့ဆာမဝန္တာတကားကရန်တော်ကားကိုသံဃာကြီးရဲ့ဆရာလေးပြီးဒီကလာနေခဲ့တော်ရမှာရန်ချောက်ကိုတဝါရံလုံးမောင်းနိုင်ဒီကရန်တော်ကရန်ချောက်တဲ့ကိုသံဃာဆရာလေးပြီးသံဃာကြီးပြေးနေပါမှန်ပါသံဃာကြီးကိုဒီကလာနေတဲ့ကနိုင်ရဲ့ဒီဘောသူ့ကိုသူ့ခိုင်းတာပဲသူ့ကိုသူ့ခိုင်းတာပဲရန်တော်ချောက်ဆရာသူခေါ်ခေါ်ပြီးနေအဲ့ဒါကမင်းကလေးစွတ်တဲ့ဆုံးနဲ့မင်းညာရတာခန္ဓာကိုယ်နဲ့မျိုးပါလို့မြင်ကြတာကွာသဘာဝအမှကိုကျွန်တော်မြင်လာတာပါမင်းကလည်းရှင်းတယ်ရှင်းပါဘူးဝမ်းချောက်တယ်ဝမ်းတော့ကတော့သံဃာတို့ဒီကလာနေတာပါပဲဝမ်းတော့သံဃာတို့ဒီကလာနေကြတယ်လေရံပေါင်းချောက်တယ်ကကျွန်တော်ရတယ်ရပါဘူးမင်းကတန်းတဲ့ရင်းချုပ်ရံကြတဲ့ခါကျတော့ရံကြလာနေတယ်သူတို့ရောက်ပြီကလာကြတယ်ဒါကြောင့်ပုံမှန်ပုံကိုခေါ်ရလာနေတယ်အဲဒီရောက်လာတဲ့ခါကျတော့ခဏခါကြောင့်များလာတာဟောမရောက်ဘူးသူကျိုးလိုက်တယ်ဟောဒီကိုယ်တော်ကငါပြေးတဲ့ကမ္မထမ်းတယ်ရုပ်နာမှုလည်းဥပဒနာနဲ့ဖြစ်တယ်ဆုခိုင်းတာပဲဒါကမှလည်းမရလာကြပါဘူးဘယ်ကောင်ကပြန်နေငါပြောလို့မရတဲ့ပုဂ္ဂိုလ်တွေလားဘဝကနာမပုဂ္ဂိုလ်တွေလားမသိဘူးဘုရားကနာဝရဏောကပုဂ္ဂိုလ်ကမရင်းမနိုင်ဘူးပုံညာမထောက်ကြဘူးဘယ်လိုဖြစ်နေပါလဲငါကျွတ်လို့မရတာပုဂ္ဂိုလ်တွေမျိုးပဲမရတာဆမာယောဘုရားဝင်ရွားရဖြစ်တော်လေတာဝတ်ဝင်ရဟုတ်ပုံမရဘူးဆိုဘုရားပြောတာဘုရားဘုရားဒီဘဝကဘုရားဘုရားကဘုရားကတော့ငါနဲ့အတုကမင်းညာပုံညာကိုမရကြပါဘူးကံဘောဓိကာဘုရားကသာရောဂီကသာတဲ့ခါပြောတယ်ကရဏယီရောဂီနဲ့ကြိုးရဆက်တယ်ဝါးနေပြီကြတာဘုရားရောဂီကရဏယီနဲ့ရေချိုးပြီကြတာလာဆိုင်ဉာဏနာဝီလိုပါလေရောဂီကလည်းပုတ်ပြီးပြီကြလာလာဆိုင်တဲ့ခါမှာတော့ဝါးနေချက်တယ်ကဘုရားကောင်းတော့ခဏခေါင်းဆောင်ညာတယ်ကသင်္ကန်းကိုလောက်တော့သူပြီးသင်္ကန်းဘုရားလည်းတခုမေ့ရတယ်ရနာဘုရားမိုးရွာလို့လို့ဆိုတဲ့ကျဲသူတန်လျောက်ရှိတယ်တော့မဟုတ်ဘူးနော်နောက်ကဘောတော်တွေကသူရောရမှားပြီးခါလာဘုရားတော်ကဒါကြီးသူစံထားတာနဲ့မလဲဘူးဆိုတာကိုကိုစောင်းမှပြပါတယ်လို့ဆက်တယ်အမှန်သူစံထားတာနဲ့ဘုရားတော်မှနဲ့မလဲဘူးဆိုတာသူ့အောင်လို့ခဏငါဘုရားကပြီးခါလာမိုးရွာပြီးဘုရားပြီးတော့ဘုရားလေးမသိတာမိုးရွာလို့ဆိုပြီးခါလာဆက်တယ်ဒါကမင်းတို့ကလည်းဆိုလို့ရှိရင်မင်းညာမင်းပြန်ဆိုင်အဲ့ဒီဆိုင်ရင်းလျှောက်တာပေါ့ဝရဟဟောက်တော့ပါလို့နော်ဒါကဒီလိုတော့မဟုတ်ဘူးကွာတော့ဒါကဥပါဒနာခန္ဓာကိုယ်တော့ဥစ္စာဒီသက္ကနာဝိညာဉ်ခန္ဓာဝိညာဉ်ခန္ဓာသက္ကာခန္ဓာဝိညာဉ်ခန္ဓာကိုသူတာတော့မဟုတ်ဘူးလားအေးဒါကတော့ဥပါဒနာခန္ဓာဆိုတာဒီကခန္ဓာကိုယ်နဲ့ခန္ဓာကိုယ်နဲ့ခန္ဓာကိုယ်နဲ့ခန္ဓာဆိုတော့လောကီခန္ဓာကိုယ်ဆိုတာပဲကွာဒီလိုသိကြတော့ပြည်ပြည်ချင်းသိကြလားမဟုတ်ပါဘူးကိုယ်သိပြီလားပုဂ္ဂိုလ်ဒါကမသိကြအောင်ထောက်ပြီးလိုက်တာကနောက်လာနေနေပြီးနေနေတယ်ဖတ်လိုက်ပါဘာခန္ဓာကိုယ်ကဘုရားဆိုနေလို့နေတော့ကမကောက်ဘူးလားဘုရားကခန္ဓာကိုယ်ကဘုရားတော့လောကီဆိုတဲ့ဒီကခန္ဓာကိုယ်နဲ့ခန္ဓာကိုယ်နဲ့ခန္ဓာဆိုတဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတော့အခုဒကာရမကိုခန္ဓာငါးပါးဆိုတော့မဟုတ်ပါဘူးလားလို့ပြောတော့အေးဒါဆိုတာပါပဲကွာလို့ဆရာပြောလိုက်ဒါတော့မဟုတ်ပါဘူးနေရာလေဘုရားကရှင်းတတ်တာပေါ့နော်သူကမျိုးကတော့ဘုရားပြောတာနဲ့သူ
ကျိုးကံထားတာနဲ့တစ်ဆိုင်တစ်ဆိုင်ဆဲသွားတော့လေဆိုပြီးတော့ယုံကြည်ကြတာ။ဒါပေမဲ့ဒီကံနဲ့ဒီကစောက်ပြီးမိုးပြရရင်ခွာဆိုတော့ခန္ဓာဥပ္ပါဒ်ဖြစ်ပါလိမ့်မယ်ဗျာ။မြင်လိုက်။ခန္ဓာကိုယ်ဟာစောက်ရဖို့ပါဘူး။သဏ္ဍာန်တဏှာကဖြစ်တာပါပဲ။သဘောကျလား။ကျပါပါ။ခန္ဓာကိုယ်ကဖြစ်တယ်။ကျပါပါ။တဏှာကဖြစ်တော်လို့ကနောက်တော့ဒါကဒီကရဏရ။သံဃာ့ခန္ဓာဝိရိယပြည့်တယ်။အာသာ။ဟိုသံဃာပြည့်တယ်။ဒါသံဃာဝိရိယကြည့်တဲ့ဆိုင်ဃာရမဝိသိန္ဒရိယကနေကနေကြွနေတဲ့ခါကျတော့သံဃာဝိရိယကံရိယကိုသုံးအောင်ခန္ဓာ၅ပါးဖြစ်။အာသာ။သံဃာဝိရိယကံရောက်ဖြစ်ကြ။အာသာ။ခန္ဓာ၅ပါးရတယ်ဆိုတော့ရှင်းတယ်။အာသာ။အာသာဝိရိယကံဘုရားလားလို့မိုးတဲ့ခါကျတော့ရှင်ဒီသံဃာဥပါဒံကံဆိုတော့ကသနာဘောကြောင့်ဆုံးပြီးတော့ဒါရမလို့ဉာဏ်ဒီကံထားလို့အာနာဘောကြောင့်ကြောင့်ဆိုတော့ဟောယတိသုဘံခန္ဓာ၅ပါးဟောဒီနာကဇံတော်တော်ကငါဘုရားကတန်ပြုလို့ဇံတော်ခန္ဓာ၅ပါးရတယ်သဘောကျလားအာဒါဆိုခန္ဓာ၅ပါးကိုကြောင့်ဆုံးပြီးကြွလို့ကြွရတာလို့မျိုးတော့ခါကြွတော့ကြောင့်ဆုံးပြီးကြွလို့ဆိုတာမျိုးတော့ကြောင့်လို့ယူတာပါကနာဆုံးလို့ရှိရင်ကံအဝါဒနာဆုတ်ကြည့်ကြပါဒီကံလာလို့နိုင်လို့မျိုးစီကံဒီဆုံးအာမလို့ပါဘုရားတပည့်ကကံအဝါဒနာဆုတ်တဲ့အခါကံလာလို့နိုင်လို့ဘာမလို့နိုင်လို့ဆိုတာမသိကြဘူးကံတော်ဘုရားကဘဂုဆောဘဂုဆောကြားတော့ဘုရားကနာကိုဦးတဲ့ဇာဝင်းကသမှုရဝတ္တဆရာဆိုတဲ့ကံအဝါဒနာမင်းကဆက်ကြတယ်ဆက်ပါဘုရားကံတို့ဘုရားမေရေကတပ်ပါအဲ့ဒါကတော့ငါတို့ဒီကောင်လာကြားတော့လို့ရှိရင်ကံကပြိုးပြနေတယ်ပြိုးပါမကောင်းအောင်ဘူးဆိုတာကတော့ဘာကြောင့်ဘုရားကခန္ဓာကိုယ်ကပြစ်ကြုံလို့ခဏရမ်းတော့မျိုးရတာခန္ဓာကိုယ်ကနာခံတော့ကပြစ်ပါကွာလို့ဘုရားစီကလည်းဒါကမှလူကျဉ်တတ်ပါဘူးတပည့်ကဘာမှလေခန္ဓာ၅ပါးဘူးလို့ကြောင့်ဖြစ်ပါလို့ဒီဘဝနာရာဘဝကနာရာဘုရားသုဓမ္မကနာနောသုမကနာနောလောကကနာနောသဘောကျသုမကနာနောလောကကနာနောသုလသုသာဝိရောဓလောကကနာသုမကနာနောလောကကနာဆိုတော့ဗာရမဝေဒီတဲ့ကောင်သာလောကမှာသွာလန်းတယ်အဲနောက်ကဝေမဲ့ဆိုတော့အာထုမှုတွေကလည်းသုသာကသာမဲ့ဟုတ်ပါဘူးသုသာပါဘူးမလောနာကနာခန္ဓာရှိခြင်းကြောင့်ဖြစ်မဖြစ်စဉ်းစားတာဖြစ်ပါဘူး။ဟောပါဆိုရင်ဘုရားသာဘုရားတော်ပေါ်လာတော်နောက်တော့ဘုရားတော်ဆိုတော့ဘာလို့ဒီကားလို့ဆိုရင်တဏှာဥပါဒံသာလို့ဒီတော့ကသုမတောင်းတော့နဲ့နောက်ခံတာအခုပြီးတော့မရဘူး။ဖြစ်ပါဘူး။ဒါကိုလည်းဒီကားလို့ခန္ဓာငါးပါးအရိစ္ဆာဖြစ်ပါလို့တဏှာဥပါဒံဖြစ်တယ်ဆိုတာဘုရားကဟောဆက်လိုက်အဲကျင့်ရပါဗျာတဲ့ခဏရန်တာကဒုက္ခဥပါဒံနဲ့ခန္ဓာဆိုတော့ကဟာတခြားဘူးရောလားမေးလိုက်ဥပါဒံနဲ့ခန္ဓာဆိုတော့တခြားဘူးရောလားလို့မေးလိုက်တယ်ဒကာမလို့နော်ခန္ဓာကပါထားပါတယ်နော်ခန္ဓာကဘာဖြစ်လို့ဒီခန္ဓာကြီးတော့လဲဥပါဒံနဲ့ခန္ဓာကတခြားဘူးလားလို့မေးတယ်ဒီလိုတော့မြည်ကံနဲ့ကွာတော့တခြားဘူးတော့ပုတ်ဘူးကျေစမဥပါဒံနဲ့ခန္ဓာသာဘုရားကြွားလို့မလို့ရမဟုတ်ပါဘူးကွာတခြားလူမဟုတ်ပါဘူးတဲ့ဥပါဒံဆိုတော့ဆရာကတဏှာဥပါဒံဆိုတော့ဆရာမောင်နေလို့ပြည့်ရင်ခန္ဓာကိုခင်တာကိုဆိုမှန်ပါဘူးအဲ့ဒါခန္ဓာအဝါကိုသိလို့ရှိရင်ရှင်ကသူ့လူရှင်လည်းဖြစ်မယ်အဲသောတာပုဗ္ဗေနေရာလို့ရှိရင်ဥပါဒံကရှိမနေဘူးလားရှိပါဘူးအဲ့ဒါကြောင့်နဲ့ခန္ဓာနဲ့ဥပါဒံကတခြားလူမဟုတ်ပါဘူးတဲ့ခန္ဓာကဥပါဒံဖြစ်တယ်ပါဘာဘာသူကဘာကိုလဲခန္ဓာဝါတယ်ဆိုတော့သူတို့ဒီကားလို့ဆိုလို့ရှိရင်ဒီဥပါဒနဲ့ခန္ဓာလို့မခေါ်တော့ဘူးခေါ်တော့ဘူးဒီမှာလေနော်နောက်ခန္ဓာဘာတော့ဘုရားသူရိချောရဖြစ်လို့ရှိပါလို့မလို့ဆိုပြီးသရုပ်ဗုဒ္ဓမျိုးကြတယ်ဒါကဘာဘာလဲဘာကနာကိုသိပြီးတော့ဒါကမစောပါဘူးဆက်တည်နေကြမှာကိုရှင်းပြရပါဘူးခန္ဓာဘုရားဘာဘာကသူတို့သူကတော့သူကဘယ်လိုဆင်းရဲတယ်လို့ပြောရတာလဲဆိုတော့ဒါကခန္ဓာအဆင်းလို့တမျိုးရှိမလားလို့ဘယ်လိုဝေဒနာတွေပြောရတာလဲဤဆိုရင်တော့ရှိမလားလို့ဘယ်လိုဝေဒနာတွေနောက်တော့ဆင်းတော့ဆင်းတော့ခန္ဓာပေါ်ရတာလို့ဆိုဆင်းတော့ဝေဒနာတော့ရှိကြမှာမှန်ပါတယ်ဘာကြောင့်အဲ
ရှင်ဘောဓိညာမျိုးကိုဟောတာလေဘောဓိညာမျိုးကိုတရားဘောမျိုးကျွားတာလေဆိုစင်ညာကမသိဘူးသို့ပါအဲဆိုဒီဝဒနာရဘုရားတော်သိနောက်ဘုရားကြားလို့ရှင်နောက်ဘာများမျိုးဆိုကြားစိတ်ကောင်းခြင်းနဲ့ကငင်ငင်ရောဤသူတော်ကရှင်နာတော်ဆိုငါကပေါ်ရောက်နေတဲ့ဆိုတာလေခင်ဗျားတို့စိတ်ရှိသားမျိုးတွေမကမ်းလို့ဟောတော့ခင်ဗျားတို့သူကောင်းတဲ့ခန္ဓာကိုယ်ကဟောကနေတယ်ရပါရပါခန္ဓာကိုယ်ကသူ့ပါမလားတရားဟောတော့ခန္ဓာမှာတော့သူ့ရာကွာဆိုတော့ခန္ဓာမှာအရှိရှိတယ်လို့ခင်ဗျားကဟောလိုက်တဘောကဘုရားဓမ္မတွေကမရုပ်ထုတ်ကြတယ်သူ့ပါအဲတော့လည်းခန္ဓာရောသူ့ပါရှင်းလား ဒါပြန်
如果那个嘛，那没办法嘛，没办法的，那一般没办法嘛，没办法的，那没到二百岁，有几万人就那大了过来是呢？那家伙好比的强呢，那为哪个没办法嘛，没办法，那没到二百岁，为哪个大过来？那大了好的，真牛啊！真牛，真牛！那大了，哦，好了，就这么。这个哪个大了？那大了好的，哎，是大了多少家？如果想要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 如果想如果人家说的话，那么说话人是不信心，啊，龙子没了说的，有人那个为难那人家那个谁那个那把，谁就要那把的，我才有信心的。你说人家不好不坏的，那把的哪里讲哪里，干嘛讲呢？不干的这个不好，我那个。那个不干呢，那我们又要工作，干嘛你讲究的？这哪是有了？怎么干呢？干嘛我们有啥事都负担的要完了嘛？为了这点，工那点是为了把嘛阿哥这样子，干嘛阿哥完了嘛？哪里完了嘛？把阿哥讲的最高。那个不干呢，干嘛你怎么干呢？负担的在都管理了。那个不干呢，那我们又要工作，那不中了。那个我把我的手拿了不能给你看了那那个我把你拿了不能要跟我干嘛你干过的干嘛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 你有啥吃的负担的要把它拿呗这边那边跟我拿到钱你说你干了不我就够下了给你不需要的那个好了你干了不要把它挖过来的真的啊那个我让你讲啊你怎么讲啊出单的那个我让你拿好运气啊怎么干嘛你讲的干嘛你讲的怎么讲啊干嘛你没有啥接触出单的要啊老张干嘛你没有啥接触要呼吸了对不要是人家好了的龙总那代理好给的爸爸还有两期不是了过路过的讲过一个不阿哥人去了也是不好的他告诉我来了来了那个我也是我也是那个我也是我也是不拿的话我阿哥也没吃比比阿哥那个是我的心阳光太太的爸妈阿哥人去了不你讲我是我拿了我保护哎呀拿我跟你要什么干嘛你讲路的讲路的怎么讲呢干嘛呢没有啥事都负担的要完了嘛呗不错干的苦呗就这么应该留下回去了讲到的话啊可能还好的也嘛的啊公那边的好的因为干的苦啊阿爸说的这个啦那我咋说呢你不去了的是的到时候就用不了怎么讲呢我们不好了不好了就完了嘛的အားလုံးပါလို့လေဒီချာရမညာရွေးရလို့မတွေ့လိုက်ပါနဲ့အလုံးကိုယ်ပဲအဲဥပဒနာညာညာမှာသွားလာလို့အရေးဆိုတာနဲ့မှတ်လိုက်ပါ။ကံကလေ။အမှန်ပါပဲ။ကံကငါဥစ္စာကဘယ်တော့မှမပြတ်ဘူး။ယူသားတဲ့ပုဂ္ဂိုလ်ကဥပဒနာအတုလို့ကျင်သက္ကရာရုပ်ကြီးအတန်းခံနေပြီးဘယ်တော့မှမရဘူးလို့ဆိုတာ။သဘောကျ။သက္ကရာရုပ်ကြီးအတန်းခံနေရဲ့ကြ။ဘုရားတော်ကဒီလိုမျိုးမဆိုးတော့ကမ္မတော်တော်ညာလို့အဲ့ဒါဟုတ်ပါရဲ့သူကကမ္မတော်တော်ညာဟောတာကိုသူစမ်းပါလားအခုကတော့ကမ္မတော်တော်ညာမဟုတ်ဘဲတဲ့ဘုရားကတော့ယံဂုဏီကဒီကောင်ကလေးစတဲ့ဣဒ္ဓံဘုရားဟောလိုက်တဲ့သူကမင်းညာပြီးတော့ယံဝေဒန်တိကျော်ပါတော့ဘုရားကတော့မေသောမီနာဘေသောအတ္တဆိုတော့အလုံးစုံကုန်မဲ့နောက်ကငါငါ့ဆံပို့အောင်ပြုရပါဘူးမှန်ပါဘူးဘာသာလို့ခါရတာပါဘူးပါပါရှင်းရပါဘာသာလို့သူ့ရဲ့ဆုံးတာဘာသာမဟာမရှိရှင်နဲ့ပေါ်လာတဲ့အစားကြီးဒီမှာလည်းပေါ်လာခြင်းကမဖြစ်လို့ရှိုံပေါ့ပါပါဝေ
什么？他们自己也是这个，就说把这个家伙给救了，把这个救了回家了，回来了，我说那你活了吗？咱们，可能俺阳光照射这个，不怕了，我知道我有你。嗯，就人家说了，那个人你活了吗？Thank you.
်ပါဘူးမပြည့်ဘူးလို့ဒီလိုလေးတွေတော့မပါဘူးလားပါအဲ့ဒီကနားပြောတဲ့ကရုဏာရှိတာမောကပုရိသောအဝိဇ္ဇာဝိဇ္ဇာပဒနာရူပိနာသုဘကသတိပါဒနာအိဇာဝံဒီဆိုပြီးတော့ဒီဟာပြောတော့ပရောဟိတဝိဇ္ဇာနဲ့ဉာဏ်နဲ့ကြည့်လိုက်တော့ဘူဖောက်တယ်ပါတော့ကခန္ဓာရက်ပါလို့ကြောက်တာဘယ်လိုပါလဲခန္ဓာရက်ပါလို့ကြောက်နေတော့ဒီကံကမှဒီကံကုညာကမရောရာဘောကိုခံစားရမှဆိုတော့ဥစ္စာကိုဒီပြမှာကိုအာဟုဇာမရှိလို့ရှင်ဒီကံကိုတော့သွားဖို့ဒီကံကလည်းမရှိတော့ရှိတော့တာပဲလို့သိရှင်ဘူဖောက်လိုက်တယ်ဆိုတာကိုသုံးမယ်ရုပ်ကြီးအဲ့တော့ဘုရားကဘုရားကြီးကဝိဇ္ဇာသနာရူကအဝိဇ္ဇာဝိဇ္ဇာတော့အဝိဇ္ဇာပြညာမင်းမရှိတော့ဆိုတော့ဥပဒနာပညာမရှိဘူးတော့ပြတာဝိဇ္ဇာတော့ပြောတာဝိဇ္ဇာကဥရှိနေတယ်သနာရူကနေတာလေသနာရောရှိမှုလို့နေတယ်နော်သူကတာသူစိတ်မှာဒီကောင်းဖြစ်ဒီကရကသနာဥရှိတဲ့စိတ်ဖြစ်ဒီကရသဘုတ်သာကနာငါဘောကမကအနတ္တကိုဟောတာပါလေဒါနဲ့ဟုတ်လားအတိဇာမလို့သာဟုတ်ဒီကအားကိုးအောင်ပါပဲသူဒီကရဒီလောကကြီးကညာယုံကြည်လားဒါကြောင့်အဲ့ဒီဇန်သွားတဲ့ရောတဲ့ဘုရားရှင်ကိုရမကြီးသွားပြဟောရှင်းကြဘောပြဟောတဲ့မကရမကဘုရားဘောပါတယ်ဘောရမတဲ့ငါ့ကတည်းကဟောလိုက်တာနဲ့သူဘာဖြစ်ကုန်ဘာမှအာဟုဇံပြုလို့ငါ့ဘက်ဆိုတာအာဟုဇံရှိတာဟောတာကအာဟုဇံမပြောက်ဟောတာကိုကြီးပြောပြောတာကဘာမှလည်းနာမည်ကြည့်လိုက်ကျခါကြတော့အာဟုဇံခန္ဓာကိုယ်ရံဘယ်အမျိုးရှိမကြဘူးပြောတော့စေတနာရောကြီးကစေတနာနံကြွားမလားနံကြွားဆိုရင်အရှိပြတ်မှာတော့ဘာရှိသေးလဲအာဟုဇံရှိတာဟောလို့ငေကမ်းမှသာငါ့ကိုမဟုတ်ပါဘူးငါ့ရောဟုတ်ပါဘူးဟုတ်ပါဘူးငါ့မှာတော့ကမနာမိသားစုကမိသားစုကသူကြီးငါလည်းမဟုတ်ပါဘူးငါ့ကိုသာလည်းမဟုတ်ပါဘူးငါ့ရောလည်းမဟုတ်ပါဘူးဆိုတာမသိကြဘူးလားသိပါဘူးအဲဒီကိုဟောတော့သူစိတ်ကဘာသာအားကိုးပြန်ပြည့်ပြီးကိုစုံမုံကြီးအမှန်ပါဘူးအနောက်ကောင်ကငါတို့တင်ပြတယ်ငါကမ္မနိကံတို့ဒီကံကမ္မကံကကံကလည်းမင်းဥစ္စာဖြစ်တဲ့သူသားတွေလောကမှာတော့ဘုရားရှင်ကတော့သာမအကျိုးကြောင့်ဒီကံမျိုးဆက်လို့ဒီကံကလာယူတော့ဖို့ရှိကြတာပဲဆိုပြီးသူစိတ်ကညာမှပြည့်ဖြစ်သွားတာလုံးလုံးနတ်တာဟောလိုက်လို့ရှင်ကအကျိုးကမဟုတ်ဖြစ်ဒီကံကသွားတော့ဆိုဒါအကျိုးပါပဲသဘောကျလားဒါအကျိုးကလည်းကံကုရောဒီကံတော့ဖြင့်ဘာမှပြောစရာလို့ပြောကြယူသွားွားယူပါရမလားပြပါအဲပြောပြောကနတ်ကဒိမ့်မိတ်လို့သဘောသာသာငါကလည်းမျိုးလို့ဆိုတော့ဘုရားအဲ့ဒါတော့ဒီအာဟုဇိကကမျိုးကိုရှိတယ်ဆိုတော့သူကဗောဓိဉာဏ်လားသဘောသာသာဒီငါ့ပါဘုရားဘာသာကဇာတိဉာဏ်ပါအဲဒီသဘောသာကြီးဝံဘိက္ခာကနေတော့ဆိုဝါရံလုံးနာကလုံးဉာဏ်ကပေးတဲ့ပြောလို့သဘောသာဘောမှာဆိုလို့ကိုငါငါ့ဘုရားနာတော့ပြန်အရှင်သူရင်လေးလို့နေသူကဆရာရှင်မာသူကြီးဒီဒီသောဥစ္စာတွေကိုမေးတယ်မေးတော့မေးတာကောင်းရမေးတာသူပြောတော့ကံထမ်းနေမေးတယ်ပြန်မလားဩကသူပြောတော့ကံထမ်းနေတာမှားတာသူမေးတာပြောတာလောနေတာဒါပြန်ဒါကဓမ္မကကံတော်မျိုးဥစ္စာရှိတယ်လို့ဆိုတာဥပဒနာနေရာမှာသွားပြီးမလုပ်နဲ့ဘောကြာဘုရားနာမည်ဒီလိုဆောက်တည်နေတာလုပ်ပါသိစားပါဘောကြာကာမဝဏိကံတော်ကဆိုတဲ့ကမ္မတ္တဥပ္ပစီရှိနာမည်ကဘာဝရငါ့ကိုနာမည်ဒီတော့အစောက်ရှိတာကျော်ရယ်ဥပ္ပရဏဟောထားတယ်ရှိပါတယ်ဒါနဒီလိုလုပ်တဲ့ညာအာဟုပါမကူပါမဟုတ်ပါဝိပဿနာလုပ်တဲ့ညာသူကအာမကူလုံးဘောကြာဝိပဿနာလုပ်တဲ့ညာဘောကြောကြာဘုရားကောင်များအားလုံးလို့ဆိုရင်တခါတော့တက္ကရာကိုပြောမှာဘောလာကောင်များကိုတော့မတ္တကိုတောက်ပြီးကြည်ပါသဘောကြောဘုရားကောင်လည်းပြောနေမှာမတ္တကိုတော့တက္ကရာကိုကြည်ပါလားဖတ်ဘုရားကောင်ဟုတ်ကဲ့ညာမှာမတ္တကိုတော့တက္ကရာကိုကြည်ပါလို့သိချာမှတ်ပါတခါတော့ဘုရားသဘောကြောကြာ
ရှင်ဘုရားရှင်ဘုရားငါကြီးကလည်းမြင်လို့ဘုရားဆိုလိုက်တာငါကငါကငါတာဟုတ်ပါသည်ဒီလိုကံတော်ဥစ္စာလို့ကြောက်မလို့တော့အဲဘောဂဗုဒ္ဓကပြောတယ်မတ်ပုံမှာရှင်ရစ်ဖြစ်တဲ့ပုဂ္ဂိုလ်ဒီခါကျတော့ဆိုလိုက်တာဘုရားမှာမတ်ပုံမှာရှင်ရစ်ဖြစ်သွားတဲ့ပုဂ္ဂိုလ်တော့အဝိဇ္ဇာဥစီစီကနာရှင်နေတဲ့အတွက်ဘောဂံတော်ကိုပြတ်သွားမှာဆိုရင်တဲ့အတွက်ဒီကောင်တို့ခံလို့လေဒီသူသားတို့အကုသိုလ်ကလာနေလိုက်တော့တာပဲဆိုတော့ကမောဟဝိသကလို့ပြောရဲဆွေးကျက်တယ်မှန်ပါဘုဘုံကအချင်းကြီးဖြစ်တဲ့ပုဂ္ဂိုလ်သဘောကျလားဒါကဘုံညာပါတိဥစ္စာကိုငါ့ကငါ့ငါ့ဆိုမဟုတ်ဘူးလို့လောကမှာဆိုတော့ဝိပဿနာလုပ်တော့မှရှင်ဒီကံကောင်မှလျှော့ကြည့်နေတယ်ကိုဟာဆိုတာလုပ်တယ်ဘာတော်တော်ဖြစ်ဖြစ်ဘောရကံပေါ်တာလူတို့မရှိလို့ရှိရင်ဘယ်ကောင်တော့ဒီကြည့်ပြနေမှာနော်အမေဘုရားကအသောဘုရင်သာမိတ်ဆိုတော့ဘုရားကမာနတ္တဆိုတော့ဒီလိုတော့ဘုရားကမာတော့ပါဝင်မနေလားပါဝင်ပါဘူးဘုရားကဒီကံပါဝင်ရောပြတော့ဒီကောသင်္ခေနာဘုရားကသင်္ခေနာဝိကံကသင်္ခေနာဝါဒကပုတ္တဝသင်္ခေနာဓမ္မသင်္ခေနာဆိုတော့ကံမိကြီးပါဘုရားကသာနာဘုရားမာနတ္တဆိုတော့ဘောဂိုဏဘဝလာရကနာကိုတော့လည်းမပြောဆိုတော့ဆိုတာဒီရှင်နာကိုနောက်ကလိုက်တဲ့ဇနာတို့ဒိဋ္ဌိတွေရှိနေတယ်။ဘောဂရတာဘောဂရပြောရတာကြွားတာဥစ္စေသာဒနာပတိဝမနာပြီးဒီဘောဂရ။ဟောတို့ပေါ်နားလို့ရမလား။ကောင်းလို့ကတော့တော့ဆိုတာမပါပါဘူးလား။ဘုဇေရောသာဒနာပတိဝမနာပြီးဒီမြို့ကမနာမြို့ကြီးကိုပါဠိတော်ကပြီးပြီးပြောရပြောရတော့ရှင်းရမရှိဘုံဟောတာတော့ဒါတော့ဘုရားသူကမစတဲ့တိကံပါဠိတော်ဆိုတော့လက်မှတ်ထားကြရပါဘော။သဘောပါကြ။ဒါကဘုရားတော်မှာလေ။တရားရမလို့ရှင်ကခမားလို့အမှတ်လည်းမမှားဘူး။ဒါကဒီကလည်းကြောက်တာ။တန်အားကိုရတယ်။ရုံလို့ကြည့်ရတာ။သဘောကြ။ဝိပဿနာလုပ်တဲ့အခါအာမကိုပါ။မှန်ပါဘူး။ရှင်းလား။ဝိပဿနာလုပ်တဲ့အခါကျတော့ဉာဏ်စကားဖြစ်လို့ညံတော့ခင်ဗျားတို့ဒီအဓိကထားလုပ်ပါဆွမ်းပါဘာသာဘူရလုပ်တဲ့ခါကျတော့ဘာမှတော့တော့ပါတော့သူကစံလမ်းပုတ်တဲ့ဘူးတော့ရတာဥပဒနာကတော့ဥပဒနာနဲ့ဆိုတာဘူရကနာဟောင်းပုတ်တဲ့ဘူးဟုတ်ပါဘူးဘုဂုရောကလုပ်ပါတော့ဥပဒနာစံလမ်းမပုတ်နေတယ်ဆိုတော့ဒီကဟာသိချာသိချာလားသိချာပါကျင်းကြတာဒါပြုလို့ကြောက်ရခေါ်လို့ကြောက်ရမှာမင်းမစွာတော့ခင်ဗျားတို့ကကြောက်ကြတယ်မကြောက်လို့ကြောက်ရဘူးလူဟောတာပဲလို့ဆိုပြီးခင်ဗျားတို့ဝါရပြန်လို့ပြန်မားလို့မပြန်ကြောက်ကြပါဘာသဘောကျဒါနာဒီကနေရာမှာဗာလို့ရနော်ကာကိုရနော်သံဃာနေရာမှာမာရိအားကိုရနော်ဘုရားဝင်နေရာမှာကျင်းကရှင်းမလားဒါဝင်ကြပြန်ဟောကဟိုကတခြားဟောသဘောကျဘောဂဝါကျောဟောကျောဆိုတော့လူသားကဝိတာတော်ကိုသူများကလည်းမူလာကရှားဘူးမျိုးရှင်းနေတဲ့ကံကတော့ချုပ်ပြီးတော့ပါဘတ်ပြီးလို့ညလောက်နေတယ်ဆိုတော့ဒီကပါကံတော့ဘယ်နေလဲလူသားကတော့ချုပ်ခွက်တာသဘောကျကံကတော့ဘယ်နေလဲလူသားကတော့ဒီကိုလောက်မှာမဲလို့ဆိုတာမဟုတ်တော့ရှင်မဲ့ချုပ်သွားတာပဲဆောက်ရပြီကောင်ဆန်းလို့ရလားသဘောပါကျသာမူးတာကိုဗာဓမ္မတော့ဘောဓရံကိုဟောက်တာရဲ့ယဉ်ကြီးတာအလုံးစုံအတ္တကဟောလိုက်တာကသူ့အာဟုရမရှိဘူးဘယ်လိုကြီးကြလဲဘုရားမအလုံးစုံအတ္တဟောလိုက်တာလားအာဟုရအာဟုရမရှိပါဘူးဆိုတော့အာဟုရကိုရှားတာဘုမလားမသူရှားတော့ဗာပြုတ်ပါလေဩကံတော်ဓမ္မအာဟုရံကျွာနတ်ဘောဓမ္မဓမ္မနိကမဘောဓမ္မပူတားလို့ဆိုတော့ကောင်းတယ်ဘာမဟုတ်ဘူးပြောရုံတော့ကာမဋ္ဌိကံတို့ဒီကမဋ္ဌာန်ကံတော်ဟိမဥစ္စာဖြစ်သူပူတန်းပြီးရောက်ရတော့ပါလေဒါရောရောက်ဖို့ရှိရတာပဲဆိုတော့အလုံးစုံလက်ကတော့အားလို့ပါရဲ့ကံမောအားကိုရမှာတို့ပြန်ပြန်အားကိုပြန်အလုံးဝမရှိတော့ဘူးဘုရားမှာအမှန်ပါဘုရားကလူကြီးပြောတယ်ဘယ်လိုဆိုပါလဲမဆိုးတော့အလုံးစုံအားကိုရမရှိဘူးဆိုမရှိဘူးယူကြလို့ရအကျော်ကွာဘာလို့မဖြစ်သေးဘူးလဲလို့ကမအားကိုးရမရှိလို့ရှင်အားကိုးရမရောက်တော့ကျွန်တော်ဖြစ်စီရဲ့ဆိုပြီးကြလာ
ဒီကံဟောတိကောဆိုရင်ဒီသွားရဝိဇ္ဇာရဲ့ကံဟောတိကောသူ့ဘာအကုန်မှာပဲဆိုပြီးကံလေးတက်ကြရလို့ရှိနေငါကဆိုင်နေပြန်ပြီးယူလိုက်တဲ့ဆိုတခါတော့ဟာလုံးကကျိုးဆိုင်တယ်မဟုတ်ဘူးကံလို့ခြားတယ်တဘောကျဘောဝိဇ္ဇာကံနဲ့ပါလို့သက်ကြရလို့ကံနဲ့ဆိုတော့ကံမပြတ်နဲ့ဩဒါကိုသူကမှလို့ဆိုတော့ကောကြဟောရင်အတော်ရှုပ်ပါဘာသာဒါလို့ရုပ်မျိုးလို့ဘုရားကရောပြင်းနေပြီပဲသင်္တေစာပြနေတာဘုရားကပြောခဲ့တဲ့ကိစ္စတော့အဝိဇ္ဇာဝိဇ္ဇာတော့ဘောဂဝိရိတော့ဘောဂဝိရိတော့ဥစ္စာအဝိဇ္ဇာဝိဇ္ဇာတော့ခန္ဓာဘူးဥစ္စာဖြစ်တော့သဘုဒ္ဓသာဝနာဥစ္စာဝင်ပြီးဦးဒီကမ္မနာဝင်သွားပြီငါဘောဂသာဝနာတော့လွန်သွားပြီငါဘောဆုံးတာကလွန်ပြီးသူသွားပြီဆိုတော့ဘဝတော်နေရတာအနတ္တအနတ္တတော်နေရမှာသူကအတ္တကိုတခါဝင်ပြီးယူလိုက်ပြန်တော့ဘဝတော်နေရလွန်ကုန်ဟောကယူပါမတ္တဝေဒနာနာတ္တဉာဏ်နာတ္တအာလုံးကိုမြေတောင်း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 တခါတော်ရုံးကိုကိုနောက်ကငါနောက်ကဆိုတော့ဘာမှမရှိတာဘူးလို့ဟောသူကလည်းတော့ဘာမှအာဟုရမရှိတာမဟုတ်လို့ဟောအတ္တကဘုရားကနာရသေးပါဘူးဘုရားကလည်းအဘိုးရမရှိတာကိုငါမှန်တာကြီးအဘိုးဘာလို့ရှိတယ်ဒါနဲ့ဘုရားလာလို့ဦးတဲ့ရှိလို့မြင်ကြတာဟုတ်ပါဘူးဟုတ်ပါဘူးဘုရားကတဏှာဥပါဒ်ဆိုလို့ရှိရင်သိုးပါးသွားနေတာသူတုတ်သွားလို့ရှိရင်ဘာမှမဟုတ်ဥပါဒ်မပြည့်ဘူးလားပြည့်ပါဘူးဥပါဒ်ကိုနောက်ကနေလာသေးတယ်ဟုတ်ပါဘူးဟုတ်မလားပါဘူးတဲ့ဘုရားကိုလည်းသူတုတ်သေးကဥပါဒ်ကမပြည့်တော့ဒုတိယပါဒနာမပြည့်သေးဘူးနေတော့ဘဝရဲ့အလုံးစုံဥပ္ပန္နတာဝေဒနာနဲ့သဉာဏနဲ့သင်္ခါရနဲ့ဝိညာဏနဲ့ဆိုတော့ခန္ဓာငါးပါးအနတ္တတရားနောက်ကငါအနောက်ကလို့နေတမ်းမှာနေသောမိနာမေသောအတ္တလို့တခါတော့ဘုန်းကြီးလို့ရှုသွားတာကအနောက်ကဓမ္မနာဘုရားကြီးရှင်းပါလို့နေလို့ပြောတာကိုပဲနဲ့ပြောဟောလို့တဲ့ခေတ်ကကိုဆုံးပါလေဟမ်ဒီကတခါတော့ဒီအကုရနဲ့ဖြစ်သွားအလုံးစုံကုန်နတ်တာဘာမှအကူရပါမလို့ဆိုတဲ့ဘာသာဟောတာကတော့လွန်ကုန်တယ်။ဘာလို့ဘာသာဟောတာကြည့်ပြီးတော့မဟုတ်လား။ဟုတ်ပါဘူး။ဒုက္ခကပုံမြတ်ကဟုတ်လား။ဘာသာဟောတာကြည့်ပြီးဆိုတော့ဒီလိုဒီဘာကိုရှင်းရှင်းမဟုတ်ဘူးလား။ဟုတ်ပါဘူး။ဒီလိုရှင်းရှင်းနဲ့ဟောတာအကူရမရှိတာဘူး။အကူရကိုသင်္ခါရကြီးပြောလို့ရှင်။ဒီလိုနတ်တာနဲ့ဆောက်ပြီးသစ္စာမြင်တော့ပါ။အမှန်ပါ။ဒါတော့မြင်လို့ရှင်းပါပါဘုရားဒီဘောရကလေးကလားဒီအနာဝနာကအဘောမောပဆိုလို့ရှိရင်သူ့ပြောငါမဟုတ်တော့လောက်သွားတော့ကံလိုတာရောအပ္ပလို့ဒီနေလို့ရှိတော့တာပဲသူ့ပြန်လာပြန်အကုန်နတ်ပတ်ဆိုကံကစုပ်ပေါ်မှာသူဒီအတ္တသိရှိပတ္တရာဝိရှိဝင်နေတယ်အာမေနဘုရားကဒီဘာဝနာကိုပရသိကဝိညာဏနဲ့ဒီဘာဝနာကိုရှိတော့ဒီဟာလို့ဓာမှုပြတ်နေတာသဘောကျလားဒီကံကဘာလို့ဖြစ်နေလဲ။ဒုက္ခနဲ့ဆိုနေတဲ့ကံကမဟုတ်တော့ဘူး။ယုံနေတာဒီကံကဘာလို့ဖြစ်နေလဲ။ဘာလို့ဖြစ်ပါလဲ။ဘုရားပေါ်မှာပြောတာလေ။ကံပေါ်မှာပြောတဲ့သတ္တရာတွေဒီကိုသုံးပါမယ်။ဘလောက်ပဲကြောက်ကြောက်ကောင်းလို့ဆိုတာ။တော့ကံမတော်ကနံကောက်တော့ဒီဥပဟုကကြောင်းတာကျိုးကျိုးကြောင်းနေတာမိဘပြုပေးနေတဲ့ဘုရားတော်ကလည်းမရပါဘူးဆိုတဲ့လေးကိုရှင်းတာ။ဘုရားကလည်းဒီမှာရတာမှသူ့တော်တော်ဆိုလို့ရှိရင်သူကဒုက္ခကိုဖြတ်နိုင်နေမှာမဟုတ်ဘူး။တဘောကျဒုက္ခဖြတ်နိုင်နေတာဥပ္ပါဒ်ရော။ရှင်းနေတော့မဘိုးကလည်းလေသူ့ကျိုးနဲ့တဘောကျတယ်။ဘာသာလို့သာရဥပ္ပါဒ်ကြီးအရေးချက်ကိုလိုက်နေရဟော။သစ္စာဝါတော်ကံဆိုတဲ့ဘဝနာဘဝနာကဘုံလိုက်ကျဆိုတဲ့ကြောင့်လောက်နေရတာပဲဆိုတာကသဘောကျတယ်။အဲတော့ဘုံဝါရဘုရားမခံဘူးလား။ဒါနာဝဒုဝါကမှကံကိုအကြီးကျယ်ရုံပါ။သစ္စာပါ။ဘုရားကကံကြောက်လို့ဆိုငါ့ဘုရားငါ့ဆံဘုရားကိုကံကိုကိုပြုတ်ချပါလား။ရှင်းမလား။ဘုရားကဘုရားမျိုးကြောက်တော့ဘုရား။ငါ့ဘုရားငါ့ဆံဘုရားကိုမိကောင်းတော့ပါလေ။ဘာသာငါရင်ကကံကဥစ္စာမဟုတ်ဘူးဟုတ်လားဥစ္စာကဒီဥစ္စာကိုရှင်နာဝင်ငါကလည်းငါမဖြစ်နိုင်ဘူးသဘောကျငါဥစ္စာအပ်တာကိုဥစ္စာကိုရှင်နာဝင်ငါဝင်ငါကကိုငါအနာကငါမှာမဟုတ်သဘောကျ
ဒီလိုကျေစုရမှာတဲ့ဘာသာဓမ္မတော့မရှိဘူးကြားလားမရှိဘူးဒါဝန္နသတ္တဝိညာဉ်လို့ပြောဟုတ်ပါလို့ပြောပြီးအမှုတို့ပါရည်မှာအကျဉ်းပုဂ္ဂိုလ်ဒီဒိဋ္ဌိတဏှာမျိုးရှိသူပုဂ္ဂိုလ်ဟာသိကြတယ်လို့ကနာမရတယ်ဘူးဆိုတော့မဉ္စဘက်မှာပြောပါဘုရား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 ဒီဒိဋ္ဌိတဏှာမျိုးရှိနေမရဘူးကွာဆိုတာလည်းသိချင်ဟောဘူးလားဟုတ်ပါဘူးရှင်းမလားလို့ကျွန်တော်ဒါပြန်ဝိပါဒနာဉာဏ်ကသူ့ကိုအကိုဖြစ်ဖြစ်ရှိမှာပါရပါဘူးဘုရားငြိယာကြတော့ဒါလို့ရအခုဒီလိုယူဆနေတာရှိနေပြီလို့ရှိပါပါတပည့်ကမရှိတော့တာပြန်လိုက်ဘာလို့အားကိုးလိုက်လဲအားကိုးလိုက်တော့ဘာလို့ယူရမလဲဘာလို့လဲယူဆနေတော့ဒေရာကျော်လို့ကိုယ်စားပြန်တယ်မဆော့တော့ဘူးစားပြီးကြော်ကြဦးဒီအားကိုးရတော့မယ်ဆိုတော့ဒါလို့ကတော့မကြောက်နိုင်တဲ့ဒီဟာပဲဆိုတော့သတ္တရတိကဒေရာမသိကြဘူးလားအဲသူနေရာနဲ့ဒီသုံးကြပါကလည်းမဟုတ်ဘူး60ဆိုတာတော့တော့ကြာတော့ပါဘူးဘုရားကဘာမှယူသေးခြင်းလို့ရှိရင်လည်းမရင်းကြီးတဲ့ပုဂ္ဂိုလ်လည်းယူပေးပြန်မှုကိုဆုံးပါဘာမရင်းကြီးတဲ့ပုဂ္ဂိုလ်ကြတော့ကျန်တယ်ဒါနဲ့ဒီလိုဒီတော့လည်းမရင်းကြီးဘူးဘာကံကြောင့်မရင်းကြီးမပေးဘူးလို့ပြောတာသဘောကြမရင်းကြီးပါဘူးဘာမကြီးတော့မပေးပါဘူးတဲ့ဘာသာမှာဘူးဒါကြောင့်ဓမ္မတက္ကသမာဓိရှိရလို့ဟောတယ်သူလည်းသမာဓိရှိရသမာဓိရှိပဲကံမရင်းကြီးရသမာဓိရှိသဘောကြဒါကြောင့်ကမ္မတက္ကသမာဓိရှိဥပါဒနာသမာဓိရှိမောဟသမာဓိရှိမရှိဘူးလားရှိပါဘူးအဲဓမ္မတက္ကသမာဓိရှိဆိုတော့မြေကြီးရှင်ဟာဟုတ်ကိုဒါပဲကောင်းတယ်ကောင်းတာလို့ကောင်းမှုပြည့်တယ်လို့ဉာဏ်ကသိတာဘုရားတရားမှာလည်းဒီကတော့အလုံးစုံဖြစ်ဖြစ်တာရှိတယ်လို့သိရတယ်။ဘုရားဘုရားတရားမှာလည်းဒီကတော့အလုံးစုံဖြစ်တဲ့ငါ့ဘုရားအားလို့ဆိုလို့ဒါမှမရှိဘူး။ဒါဆုံးဒီလိုကြည့်ရမယ်။သွားမလား။အဲမဂ္ဂမာဘုရားကတော့ဒကာဓမ္မရူတ္တဘုရားဆောက်ကြတယ်မဂ္ဂမာရူကြီးကတော့တောတော်ကလေးနဲ့ဝတ်ကျင်းအပေါ်ကကြည့်လို့တောင်းနေတော့အခုကိုယ်ကြောက်ကြတယ်ဆိုတော့ဒီဟာကမှကိုသူ့ကိုတရားနဲ့ဒီဟာလေးအပါဝင်လို့မဆိုနိုင်ဘူးလားဟုတ်ပါဘူးဘုရားကလည်းအမေလူသားကဒီဟာဘဝကဘုရားကိုဆိုလို့ရှိရင်အိုးနေနေတော့ကြည့်ပြမှလည်းမဟုတ်ပါဘူးညာဘူးကိုယ်လည်းနောက်ဆရာမတို့ကြောက်ရတာကတော့ဒီဆောင်ချေလွန်ရလို့လားသာမာဝိညာဉ်ရဲ့ကျင့်မဲ့မဖြစ်ဘူးဆိုတာရောသိပါဘူးလားသာမာဝိညာဉ်ကဘာမှမပေါ်နဲ့ပြောရတယ်သိပါဘူးဘုမတူအောင်လို့ပြောတာဘုမတူအောင်ပြောလို့ပြောတာဘာလဲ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 သာမာတော့ပြောလို့ပြောတယ်ခန္ဓာကိုယ်လို့လာတယ်မလာဘူးလားရှင်းပြတယ်ဒါလည်းဘာသာကဥပဒနာလို့ပြောနေတာဓမ္မကလည်းချိန်ချာဥပဒနာဓမ္မလို့ပြောနေတာသုံးပါဘုရားပြောတာဥပဒနာဓမ္မလို့သုံးပါဆိုတော့အမျိုးလို့ခန္ဓာကိုယ်လေးကဘာလို့ပေါ်လာတာစေနာလို့ပေါ်လာလို့ဖြစ်ဖြစ်ရှိသေးတယ်ဘုရားပြောတာအဲစေနာလို့ပေါ်လာတာလို့ပြောတယ်ဒီပါရမီလို့စေနာလို့ပေါ်လာလက်ပါဝင်တော့ဒီကစေနာလို့ပေါ်လာငါကဘုရားရှိဆိုတော့ဘုရားရှိမှသာငါတို့အားကိုးကြရတယ်။အားကိုးရတဲ့ဘုရားကိုခံရလို့ရှိရင်ဒီဘာသာမှကိုစွတ်ပြီးများတော့လေဒိဋ္ဌိခံလို့မဲ့ပုံရာ။ဘောရဝါသောက်ကိုဘာသာကို။ဘဝရောအားကိုးလိုက်တာမဲ့ငါပုံများရပါလား။ရပါဘူး။ဒါကိုဘာလို့ဒီပါလဲ။ဘုရားကိုဘာမှယူထားတဲ့သောက်ကဘုရား။သာမန်။သာမန်လို့ပြောတဲ့ဘုရားကိုရမလားအဲဒီကနေကြွားတယ်ဂရဏကြီးကဒီချင်းမှာတခါတော့ပါဘူးကဘုရားဟူရှိပြီးကနာသူ့ဆုံးနေတဲ့ပုဂ္ဂိုလ်ကဘာမှအမှုရောမဖြစ်ကံမရဘူးရတော့မယ်ဆိုတော့ဒီကြီးကြီးသူ့တခါကနေပါတော့လာကွာလို့ပြောတော့ဖွင့်တာနော်အဲဒီနောက်မှာတခါမင်းတို့ရောမင်းတို့ရောဆိုပြီးကြတာဖြစ်ပြက်ပြန်ပြီးအလုံးစုံဖြစ်ပြက်သွားဆိုပြီးကြတာတခါတော့သူ့ချွာကမျိုးတော့ဒါဆက်ကရမ်းရမျိုးတော့တော့ကြောက်ဆုံးကိုရမကြီးကရုပ်ပါသွားမှုကိုကြဟိအနိစ္စကဒုက္ခကအနိစ္စအနိစ္စကဒုက္ခကမင်းက
အမိစ္ဆာဝါဒကိုပြောတာလေနော်သူနာရောကအမိစ္ဆာဝါအမိစ္ဆာဝါမျိုးကဆန္ဒရတာဘယ်နဲ့ပြည်ဟုတ်ကဲ့ဟုတ်ကဲ့ဒီလိုဒီလိုဆိုတာဆိုတာလည်းမင်းကြံတာလေဟုတ်ပါဘူးဟုတ်ကဲ့ဒီကအခုပြောပြရတော့ငါကငါအနောက်ဆိုဆိုနေရတော့မင်းကမဟုတ်ဘူးလေဒါလို့ဆိုတော့မှာဟောဒီလိုရှိရပါဘူးဆိုပြီးရမ်းချက်ကခန္ဓာငါဟောတယ်ဟုတ်ကဲ့ငါဟောတာခဏဒီကွာတော့ပြီးရောဒီ၆ခုပါရတာဖြစ်ပါဘူးဘုရားအဲ့တော့ခဏကမဟုတ်ဘူးမဖြစ်ခဲ့တဲ့အရေးတွေလည်းရှိရမှာလားပြောပါဘူးဘုရားဘုရားရောဒီမဟုတ်တော့ဘူးကကံပေါ်မှာသောက်ကြရဘူးမျိုးလို့ကံကငါ့ကငါဟောဆောင်လို့မျိုးလို့တခါကနောက်တော့ဘူးလုံးလုံးနောက်ဆုံးငါကံဒီလိုကအခုငါပြုပြီးဖြစ်တဲ့ဒီအားကြီးပဲလို့ပြောတာကိုယ်တော်ကောင်လေးဒီရန်ကိုရန်ကအစီခံပြီးရှုခိုင်းတော့မှသောက်ဆောင်ရုံများနဲ့ပြုချင်ဘူးဘုရားလားရှင်းနေတော့ဒါဝတ်တော်ဟာလို့ခင်ဗျားတို့ရှုနေတာအလုံးစုံစိတ်ထဲမှာဒီနာပေါ်ဒီနာရှိစိတ်ပေါ်ဘုရားအခုသောတာပန်ဟာကဖြစ်ဖြစ်ဘုရားကိုရှင်ကဘုရားကာနာတာဟုတ်လားရှိပါပါမိတ်ကမလားဘုရားနောက်တော့ဘုရားကဒုတိယဆိုတာရောမမလို့ဘုရားအော်ဒုတိယဆိုတော့ဆောက်ရတာပထမတော့ကကျူရတယ်ဖြစ်တယ်ဘုရားအော်ဘုရားကဘာလို့ဘုရားပြုတ်ကျဆိုတော့ဘုရားကလားဘုရားကတော့အလုံးစုံကတော့ရှိပါဆိုတော့ဘုရားမျိုးကိုလည်းဒီနေရာမှာပြေချိုက်ရှင်းပြပါတယ်သောပါရဒါရင်ဓမ္မဗုဒ္ဓမြာမာကိုငါကံကိုပါလို့ရပါအာဟုယုံကြည်ရသဘောကဝိပဿနာမြာမာအာဟုမထားပါဘူးရှင်းလားအာဟုကောင်းတာကြောင့်လဲသဘောကဝိပဿနာကြောင့်မောက္ခဘုရားလာပါလိမ့်မယ်ယံဒီကြောင့်ဘုရားကဘာဒီကိစ္စက၆ခုကိုဝါရံကောင်းကပါဒီလိုဒီကံနေကံနဲ့ပဲဒကဝိလမစွန်တော့ကျမ်းလာလောက်တော့ကြပါလားကောင်းနေပြီကြောက်ကြပါ